မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးသူဇောသက်ထွေရေးသားထားတဲ့ကျွန်တော်တည်တံ့စခဲ့ရသော18လ18ရက်ဆိုတဲ့ဖြစ်ရမှန်ဇလန်းလေးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာအကျဉ်းနာကင်းသောမိုးညများကျွန်တော်မျက်လုံးကိုပိတ်ပြီးကားဖြင့်မောင်းနေသည့်ချိန်မှာနိုင်ဝက်ကြော်လာသည့်အတွက်ကျွန်တော်ကိုမြည်သည့်နေရာသို့ခေါ်သွားမလဲဆိုပြီးစိုးရိမ်ကြောက်လန့်စိတ်များပို၍ဒူဝါလာတယ်။အကယ်၍ကျွန်တော်ရောက်ခဲ့မှုတဲ့ထောက်လိုင်း6ထောက်လိုင်း12နဲ့ရေကြီးအိမ်ဆိုရင်ရောက်ဖို့ကောင်းပြီ။အခုသူတို့ကျွန်တော်ကိုဘယ်ခေါ်သွားသလဲ။အတော်ကြာမှဂိတ်တစ်ခုရှိတွင်ခိတရက်ပြီးပြောသံဆိုသံများကိုကြားရတယ်။ထို့နောက်အတန်ငယ်မောင်းဝင်သွားပြီးကားရဲလိုက်တယ်ကားထဲမှာကျွန်တော်ကိုခေါ်သွားပြီးမျက်စိဖွင့်ပေးလိုက်တယ်ကျွန်တော်ရှိတွင်အသားညွန်ညူပင်ပင်နဲ့လူတယောက်ဇဝက်တလုံးနောက်တွင်ထိုင်နေတယ်ကျွန်တော်ကိုမွေးတက်ကြတဲ့အဖအမီအလောက်ကိုင်းမှတ်ပုံတွင်နံပါတ်စသဖြင့်မေးမြန်းပြီးစာရွက်တစ်ခုထဲ၌ဖြည့်သွင်းနေတယ်ကျွန်တော်ဤမလှမ်းမကမ်းမှအသံများကိုကြား၍ကြည့်လိုက်ရာကိုစုံမြင့်ကိုလည်းလက်ထိတ်ခတ်တန်းလန့်ဖြင့်စစ်စေးနေသည်ကိုတွေ့မြင်ရတယ်ကျွန်တော်ရှိတွင်ဇပွဲတစ်လုံးမှလွဲ၍မြည်သည့်ရားများမရှိပါကျွန်တော်ကိုလည်းလက်ထိတ်ဖြုတ်ဝင်ပေးပါထို့နောက်သူတို့အလောတကြီးတည်ကျင်နေတဲ့အကြောင်းအရာများကိုစတင်မေးမြန်းပါတော့တယ်ဦးမျိုးချစ်ဆိုတာဘာသူလဲသူကမင်းကိုဘာပေးလဲလူလူတိုက်ပွဲစီမံချက်ကဘာတွေဆောင်ရွက်မှာလဲထိုင်းနိုင်ငံမှာမင်းရဲ့လုပ်ဖို့ကိုင်းမဲ့တကယ်ချင်းတွေဘယ်နှစ်ယောက်ရှိလဲထောင်ပဏနစ်ကြခဲ့ဘူးလဲသူတို့မေးတော့မေးခွန်းများတဲ့တွင်ကျွန်တော်မဖြေနိုင်စရာတစ်ခုမှမရှိပါနဝဒဆိုရာပြုတ်ကြရေးအတွက်မြေရောက်ယူကြီးလုပ်ငန်းများနဲ့ချိတ်ဆက်ပြီးဆောင်ရွက်ထားတာမရှိပါဦးမျိုးချစ်ကိုတိုက်သူလာပြီးဇာနယ်ရောင်းကိုယ်စားလှယ်ပေးရန်အကူအညီတောင်းသည့်အတွက်နှစ်ကြိမ်သာတွေးဆုံမှုပါတယ်ထိုင်းမြန်မာနယ်စပ်တွင်ကျွန်တော်နှင့်နိုင်ငံရေးလုပ်ဖော်ကိုင်ဘတ်တငယ်ချင်းအမြောက်များရှိပါတယ်တော်ရင်နဲ့ဆက်သွယ်သည့်အတွက်ထောင်ချောက်နဲ့ကြခဲ့မှုပါတယ်ကျွန်တော်ပြောသမျှကိုသူကလိုက်လံရေးမှတ်နေတယ်။ထို့နောက်ကျွန်တော်ကိုတေချာကြည့်ပြီးလေးသံခတ်မှမှာဖြစ်ပြောလိုက်တယ်။မင်းငါမေးသမျှကိုအမှန်တိုင်းဖြေနော်။တခုခုကြံခဲ့ရင်တော့မတတ်တာဘူးမှတ်။စကားဆုံးဆုံးချင်းကျွန်တော်မျက်လုံးကိုပြန်အုပ်လိုက်ပြန်တယ်။ယခုလိုချိန်တွေတွင်ဘာတစ်ခုကိုမှဖုံးကွယ်ထားယူမရမှန်းကျွန်တော်ကောင်းကောင်းနားလည်ပါတယ်။ကျွန်တော်ကိုကျွန်တော်ပြန်စဉ်းစားကြည့်မိတိုင်းလေလက်ဖက်ဆိုင်စားတောက်ဆိုင်များတွင်အစိုးရကြောင့်မကောင်းပြောခဲ့သည်မှလွဲ၍နိုင်ငံရေးအရစနစ်တကျတိုက်ခိုက်ရန်မြေသည့်အကြောင်းအရာကိုမျှကြံစီလုတ်ကင်ဆောင်ရွက်ခဲ့ခြင်းမရှိပေ။ထို့ကြောင့်သူ၏ချင်းချောက်တံပါသောမိဂုံးများတို့ထူး၍ကြောင်ရွံ့နေစရာမရှိပါ။အဘဲကြောင့်ဆိုသောဖုံးကွယ်ထားသည့်တရားမဝင်ကိစ္စများကျွန်တော်ထံတွင်မရှိသောကြောင့်ဖြစ်သည်။စားနိုင်ခါရဲသည့်ဟာကိုသိလား။မသိပါဘူး။ဖြူလေးခါဇာနိုင်ထုံးကိုသိလား။မသိပါဘူး။မွန်ပြည်တက်ကနိုင်ရခကိုသိလားမသိပါဘူးစကားဆုံးသည်နဲ့ကျွန်တော်ဤဇပိုးပေါ်သို့တန်တန်သောလက်ဖွားဖြင့်အဆက်မပြတ်ရိုက်တံများပေါ်ထွက်လာတယ်ထိုတံများဟာကျွန်တော်ကိုရိုက်နှက်၍ပေါ်လာခြင်းဖြစ်သလိုမလန့်မကန့်ရှိကုစော်မြစ်ကိုစစ်ဆေးမြမြရင်ရိုက်နှက်တံများဖြစ်လေရောထွေးပါလာတယ်အရိုက်ခံနေရင်မှကျွန်တော်ကိုကျွန်တော်ပြန်စဉ်းစားမိတယ်ငါဘာများအမားလုံးမိလေဖုံးထဲကနေဘာတွေပြောမိလဲထိုချင်းကလက်ကင်ဖုံးကန်ဆောင်သူမှာရန်ကုန်တွင်လူနည်းစုသာဖြစ်၍ကျွန်တော်ဤဖုံးကိုထောက်လိုင်းကြီးမှဂျားဖြက်နားထောင်ခဲ့လေသလားအကယ်၍နားထောင်ပါကလည်းယခုကဲ့သို့ဖန်စီစစ်ကြောရလောက်အောင်ဥပဒေချိုးဖောက်မှုကိုကျွန်တော်မလုပ်ခဲ့ကြောင်းကောင်းကောင်းသိပါတယ်ခတ်တာကသူမေးရသူတွေကိုကျွန်တော်လုံးဝမကြားဘူးသလိုတွေ့ဘူးခြင်းလည်းမရှိပေသို့တော်သူကထက်ခါထက်ခါမေးပြန်တယ်ကျွန်တော်ကလည်းမသိရှိရတော့မသိချောင်းသာပြန်ဖြေတယ်။ထို့ကြောင့်အရိုက်ခံရခြင်းဖြင့်တန်နေရလေနေတယ်။ကြာလာတော့လူကနာရခေါင်းမဲမသိပဲထုံကျင်လာတယ်။သုံးနိုင်ကန်မတည့်ရက်တွေရာယူ6တွေကညောင်းညာကြိုက်ခဲနေတယ်။ထို့ချိန်ထိထိုင်စရာရဖို့နေနေသလားနေရာတွင်အသက်ပြောင်းမသွားရန်စူတောင်းနေရသည့်အခြေအနေမျိုးဖြစ်နေတယ်။ကျွန်တော်မျက်လုံးကိုဖွင့်ပေးသေးပဲနောက်ထပ်စစ်ကြောတဲ့ထောက်လိုင်းအတူပြောင်းသွားသည်ကိုမေးမြန်းသည့်လေသံအရသိရှိလိုက်တယ်။နောက်လာသည့်လူကတော့နေငယ်တိမ်မွေ့
နုံညံသည့်ပုံရှိတယ်။မင်းဘာမှတော့ညာနေလို့အကျိုးရှိမှာမဟုတ်ဘူး။တခုခုအမားရင်းရှိလို့သာသူတို့ဖမ်းခေါ်လာတာနေမှာ။အဲ့ဒီတော့သူတို့သိကျင်တာကိုပြောပြလိုက်ပေါ့ကွာ။တကယ်ကိုဘာမှမလုပ်ဘူးဆိုရင်နောက်တနေ့အိမ်ပြန်ဖို့မှာပဲ။သူပြောသောစကားများမှာကျွန်တော်ဤနားထဲသို့ပြားရည်တုတ်ထားသောစင်စွဲတစ်ချောင်းလိုဝင်ရောက်သွားတယ်။ကျွန်တော်စိတ်ထဲတွင်သူပြောသည့်အတိုင်းမှန်တကယ်ဖြစ်လာပါစေဟုတိတ်တခိုးဆုတောင်းမိတယ်ကျွန်တော်လဲစစ်ကြောရေးအတွက်ကြုံရှိပါလေပြီးတော့ယောက်ျားတယောက်အနေနဲ့ကိုလို့ရင်ကိုခံရဲပါတယ်အခုဟာကကျွန်တော်ဘာလုံးမိလို့ဘာကိုစစ်ကြောနေမှကိုနားမလည်ဘူးကျွန်တော်ဤစကားဆုံးဆုံးချင်းတစ်ဖက်မှာဘာသာမှမကြားရပဲတက်ပြင်းချတဲ့တက်တဲ့ကိုသွားကြားလိုက်ရတယ်စာရက်တွေကိုလှန်လုံးနေရမှကျွန်တော်ကိုနောက်တစ်မျိုးမေးလိုက်ပြန်တယ်တောထဲမှာရှိတဲ့ ABSD ကပြန်ကြားရေးတာဝန်ခံမောင်လွန်းနေကိုသိသလားဟုတ်ကဲ့သိပါတယ်သူနဲ့မင်းယူဂျီလုပ်ငန်းတွေအတွက်ဆောင်ရွက်နေတာရှိလားမရှိပါဘူးမင်းလူပောင်တဲ့ကအောင်မှုစော်ကိုရောသိလားသိပါတယ်ဘလို့သိတာလဲကျွန်တော်တို့88ခုနှစ်ကလေးကလူပောင်တဲ့ပါတီမှာမောင်လွန်းနေရောအောင်မှုစော်ရောနိုင်ငံရေးအတူလုပ်ခဲ့တာပါသူတို့တွေနဲ့မင်းအဆက်အသွယ်ရှိလားမရှိပါဘူး၅စက္ကန့်မြအတန်တိတ်သွားပြီးနောက်ကျွန်တော်ဤဦးကောင်းနဲ့ကြောကုန်းပေါ်တို့လက်တီးချံများကြာရောက်လာတယ်။ကဲညာအောင်ကွာညာအောင်ကွာ။နာကျင်မှုများကြောင့်ဘာမှပြန်ပြောနိုင်ပဲဒူးညွတ်ခွေကျသွားတယ်။တစုံတစ်ယောက်ကဂျိုင်းချမမယူပြီးဆွဲထူလိုက်တယ်။ဟဲ့အောင်မင်းတို့မညာလဲလို့ကြိုပြောထားပြီးသားနော်။လောက်တုံးအလုပ်ပြီးခုမှအချောက်လို့လို့ဒီဘုံလို့လို့မလုပ်နဲ့။တသက်လုံးဒုက္ခိတဘဝနဲ့နေသွားချင်လို့လား။ထိုစကားထံမှာကျွန်တော်ရှေ့မှာစစ်ကြောရေးလုပ်သူကြီးစကားထံမဟုတ်ပဲတခြားတစ်ယောက်ကပြောနေခြင်းဖြစ်တယ်။ကျွန်တော်ကိုချရာဘောကိုရက်နိုင်အောင်စူးစမ်းနေရတယ်။ကဲပြော။မင်းနဲ့လွမ်းနေခေါ်ကြကြောဘာတွေလုပ်ထားလဲ။လွန်ခဲ့တဲ့တစ်ပတ်လောက်ကကျွန်တော်စီကိုဦးမျိုးချေဆိုတဲ့လူကြီးတယောက်ကလာတယ်။မောင်လွမ်းနေကသူ့ကိုဂျာနယ်အယောင်ကိုစလဲပေးလိုက်ဖို့နဲ့လူကြုံရင်ပကြီကားတွေသချင်းကြီးတွေထည့်ပေးလိုက်ဖို့စာရေးပေးလိုက်ပါတယ်။ကျွန်တော်ဤပြန်ဖြေတဲ့များကကြောက်ရွံ့မှုတုန်လှုပ်မှု၆ချားနေမှုများကြောင့်လေးတန်းမှာ၆တွေ့ကွဲရနေတယ်။ကျွန်တော်တန်းမှာကျွန်တော်ဤခန္ဓာကိုယ်အတွင်းမှထွက်လာသောအတန်နဲ့မတူပဲတခြားလူတယောက်လာပြောနေသောအတန်နဲ့တူနေသည်ဟုခံစားနေရတယ်။ကျွန်တော်ရှိမှအတန်ငယ်နူးညံ့ဟန်ရှိတဲ့ထောင်လိုင်းကခြေနဲ့သွားဟန်နဲ့ဆက်မိတယ်။အေးအဲ့လိုလုံဆန်းပါကွာ။အဲ့လိုမင်းကသူ့ကိုမာထားတဲ့ဟာတွေအကုန်ဝယ်ပေးလိုက်လား။မပေးပါဘူး။မောင်လန်းကြီးကကျွန်တော်နဲ့တမျိုးသားတည်းဖြစ်ပြီးနိုင်ငံရေးအတူလုပ်နေပြီမဲ့လက်ရှိအခြေအနေအရဥပဒေပြင်ပကားဆိုတာသိပါတယ်။ဒါကြောင့်သူ့စာကိုရေချိုးကန်းထဲမှာစုပ်ဖြဲဖြက်စီးလိုက်ပြီးဦးမျိုးချစ်ကိုဘာမှမပေးလိုက်ပါဘူးမင်းပြောတာသိကြရဲ့နော်သိကြပါရဲ့ကျွန်တော်ဆက်တွေ့ဖို့အာကသာဂျာနယ်မှာဖုန်းနံပါတ်တွေပါကလေးကနိုင်ငံတကာနဲ့တော်တဲ့ကလူတွေကျွန်တော်ကိုဆက်လက်ရှိပါတယ်ဒါပေမဲ့ကျွန်တော်ကနိုင်ငံရေးနဲ့ပတ်သက်ရင်အမြဲရှောင်ရှားလေးရှိပါတယ်ဟေးအောင်အပေါ်ရှောက်ပြောမနေမေးရတာပဲဖြေထိုစကားထံမှာကျွန်တော်ဤစစ်စပွဲမှာထွက်လာခြင်းမဟုတ်ပဲကျွန်တော်ဤနောက်မှာပေါ်ထွက်လာခြင်းဖြစ်တယ်ရှိစပွဲမှာကျွန်တော်ကြောက်ဆုံးမိကုံများထပ်ပေါ်လာပြန်တယ်မင်းတို့အာဇာနည်နေ့မှာဘာတွေလုပ်ဖို့စီစဉ်ထားလဲကျွန်တော်ဘာမှလုပ်ဖို့မရှိပါဘူးတက်မတော်ကြီးကဲတွေနဲ့အစိုးရကြီးကဲတွေကိုလုံးချံမဲ့စီစဉ်တွေကိုမင်းသိလားကျွန်တော်မသိပါဘူးနိုင်ငံသားတွေမြန်မာနိုင်ငံကိုမလာအောင်ရှေးအောင်ဆောက်ဦးတွေကိုဖောက်ခွဲဖျက်ဆီးဖို့မင်းစီစဉ်ထားလားဗျာမင်းနဲ့တူယူဂျီတွေကပြည်သူလူထုထိတ်လန့်ကြဖြစ်အောင်ထမင်းဘူးပုံစပ်ပြဘုံဘောပင်ဘုံတွေနဲ့အထင်ကရနေရာတွေမှာဖောက်ခွဲမှုစီစဉ်နေတာမင်းသိလားဗျာထူမေကွန်များသည်ကျွန်တော်နဲ့လုံးဝမဆိုင်သောမေကွန်များဟုခံစားမိတော့လေကျွန်တော်ကိုအလေးနဲ့မေးမြန်းနေသည့်အတွက်အတော်ပင်တုန်လှုပ်သွားမိတယ်ယခုကိစ္စနဲ့ပတ်သက်ပြီးကိုယ်တိုင်သိရမဆိုထားနဲ့မေကွန်များကိုလေးလာကြည့်ုံများနဲ့ပင်အတော်ကြီးမားသည့်ရေးကိစ္စမှန်ကျွန်တော်ရိပ်မိလိုက်တယ်သို့သောထို့သို့ကြီးမားသည့်အပြတ်မှောက်လို့ရကြည်တယ်ကျွန်တော်မြည်တို့မြည်ပုံပါဝင်လာရသည်ကိုမတွေးတတ်အောင်ဖြစ်နေတယ်ကျွန်တော်နိုင်ငံရေးလုပ်ခဲ့သည့်ကာလလျှောက်လုံးထို့သို့သောလုပ်ရမျိုးကိုအာမတန်ခဲ့သည်မှလည်းအမှန်ပင်ဖြစ်တယ်သို့သောယခုမှုကြီးကတော့ကျွန်တော်နဲ့တက်တဲ့တိုးလျက်ရှိတယ်စစ်ကြောနေရင်းနဲ့အပြင်းထန်စဉ်းစားနေတယ်ယခုလိုထောက်လိုင်းရေးမှစစ်ဆေးမင်းမြတ်နေခြင်းမှကျွန်တော်ထံလာသောဦးမျိုးချစ်ကိုထိုင်းမြန်မာနေဆက်တနေရာတွင်ဖမ်းမိသွား၍လားဒါမှမဟုတ်ပြည်တွင်းထဲသို့ကျွန်တော်နှင့်နိုင်ငံရေးတူလုပ်ခဲ့သောလက်ရှိ ABSD ရဲ့သ
张大这么多边家一找一个毛乱的有盘米多余了。出头面个社交业员那是你们不叫表米表演表演只能够一直两天都都对应给钱了。只能身上有没有那样便宜的。只能啊社交你都读个买的买烂没来的。嘿哟明天老刘答应你吧了。后给只能找个人嘛找点你了姑娘当然盘看一下了。这种一来干朋友都是这些亚人那时候朋友给的能给你的妈唱出来当然刚从这样世界吧的。对话说这种一等一件人品都啥意思啊水朋友卡大家名为皮包的。对话这种产物朋友建立超难一秒听你的路能给你给啥目标这种一照顾天妈照顾七笔人翁正一年我别照顾某企业导演是你毕竟皮的。除非照顾的超人一面来看那些人没能先表扬的。娘谁拿一周一批账单将靠等遭遇第四来压的。知道吗盘口老人给他带来他一张蓝片没得压力也心里都没皮的。除非你都是亲亲嘟嘟姐姐表你的遭压的。知道过是教你的话谁都要见了虎没的。知道高你表来的。来天这拍过可拿表背的。没论我碰我查到第一拍啊屏幕背背留的要嘎来忙我干啊应该都靠到的。应该来人论你的来这拍片没论嘛第一拍过夸嘎可谁都要的。应该来要准知道吃到过知道编辑比有的也退难多的。知道吃到的长龙对家比想干你的。龙给的那也看看这个新年照个下文一比来的谁对吗哎妈真一开的。如果嘞零二超那一个没得些你要的对谁多比比间谁秒内都爱咋多的。如果够了我们咋这样让他拍片谁秒过中干他来呀的。让他拍了吗能够把心里的经验一秒只能顺便他的经验一秒片比较多的。飘这种你不得搞少了个手臂这种以狗脖的窟窿出不多的。来咱办事嘛这种个应该都来不及的是大力片的。这种对个玩的安全作品来自来的。对于老小员工户的机票多大团里的叔叔爷爷面露面过人生来呀的。对个应该不都没有表的。对胡马多西。这种应该跟那个文笔今年一日被将你到来的拍过你被你到一楼那么一批谁叫来的来的拍吗来的一张蓝系列的拍谁叫压的吗啊什么别的拍图片一拿的马来三边的都到亚湖月母路休息亚马西一批谁叫比到蓝面过为他都不说拍都来的嘿哦拉明面了没过到哪里拍在那给买到十大利益用家家宅都闹吗阿里面来来呀的。都到吃上的小龙泡养里的砖可以给我们砖了呗。应当呢是叫一年嘛阿张给两的路模样的片的月两的小龙嘛不差你的。应当都到路的面砖 ,OK, 就被你留差别大的。真的以应当今年里都看那个个真的吃到面个高门说没得少男的砖真的吃到面嘛 ,OK, 就我都两来带。生活太急家家多了。得到那的钱你又不看一下钱是大力闹都里面来你要的。除了这边高年我没几年顾不阿顾单位个压米的。龙爷的爹个妈等一间帮你面皮那么几杀到山的山人没个拉着你比我们会看你给的。阿顾的不阿个爸妈但不没洗澡的路孤独没给独没骗你这边。真的有为了那个对面人真的是你对了对于不办美的。对我要盘子他比了。都来过了站在那社交一个先塞你也比了。那么张总的压力嘛真的是你的嘛嘞真的路边顾亚美给亚美不好过撇单了也是的。对嘛先塞给亚的你也看面嘛。现在也在标规撇时间。是交易时间段，在南岛七里面过，这种人山人海，别没许多，这种是尼玛嘞，
ထိုချင်းဒီမှာလွတ်မြောက်ခဲ့ခြင်းမရှိပေ။ကိုတွေးဇုံတွေးခဲ့ရသောဖြစ်ပျက်များကိုဇနီးဖြစ်သူ၏ရေးသားထားချက်တိုင်းပြန်လည်ဖော်ပြအပ်ပါသည်။2003ခုနှစ်ဇူလိုင်လ18ရက်နေ့အကြောင်းကိုပြန်လည်တွေးမိတိုင်းရင်တွေလှက်လှက်ခုန်လာတယ်။ခြေပြားလက်ပြားတွေအေးဆက်ပြီးကြောက်လန့်စိတ်ဖြင့်နှာခမ်းများတစ်ဆက်ဆက်တုန်ရင်နေတယ်။ကျမ၏ပင်ကိုယ်စရိုက်ရာဘဝတွင်ဇုံတွေးခဲ့ရသောရင်နာစရာကောင်းသည့်ဆိုးဝါးသည့်ဖြစ်ပျက်များကိုပြန်တွေးလေပြန်ပြောလေမရှိပေ။ဘဝတစ်လျှောက်မုံမြတ်သောကောင်းမွန်သောကိစ္စများကိုသာအမှတ်တရပြောလေရှိပါသည်။သို့သောယခုကိစ္စသည်နိုင်ငံသားချင်းချင်းလူမျိုးချင်းချင်းရက်ဆက်နိုင်သောကိစ္စဖြစ်၍သမိုင်းမှတ်တမ်းတွင်ကြံရစ်စီရန်တင်ပြလိုရင်းဖြစ်ပါသည်။2000ခုနှစ်ဇူလိုင်လ14ရက်နေ့ကကျမလက်ထက်ခဲ့သောကိုဇော်တထွေးသည့်စာရေးဆရာအယ်ဒီတာဘဝပင်မကပဲနိုင်ငံရေးဘဝမှာလည်းကြီးမားသောအစိတ်ပိုင်းဖြစ်ပါဝင်လျက်ရှိပါသည်။သူသည်1988ဒီမိုကရေစီလှုပ်ရှားမှုအရေးတော်ပုံတစ်လျှောက်ကျောင်းသားများနဲ့ထထည်ဝင်ဝင်ပါဝင်ပတ်သက်ခဲ့ပြီး1990တွင်နိုင်ငံတော်တည်ငြိမ်အေးချမ်းရေးကိုနှောက်ယှက်ဖျက်ဆီးမှုနယ်စပ်ရောက်ကျောင်းသားများနဲ့တရားမဝင်ဆက်သွယ်မှုတို့ကြောင့်ပုံမှန်9ညစက္ကန့်ခါဝေးတို့ဖြင့်နိုင်ငံတော်စစ်ခုံရုံးမှာထောင်ဒဏ်6နှစ်အပြစ်ပေးခံရသူလည်းဖြစ်ပါသည်။ကျမနဲ့စုံစည်းသောခါတွင်သူ၏နိုင်ငံရေးဘဝကိုအလေးနက်ပြောကြားလာသည့်အတွက်ကျမအနေဖြင့်စဉ်စားစရာချက်လက်များပုံမှုရှုပ်ထွေးသွားခဲ့ရသည်။စဉ်စဉ်ကျမတို့မိသားစုမှာဘဝကိုရိုးစင်းစွာဖျက်ဆီးပြီးနိုင်ငံတော်အာဏာရယူထားသည့်တပ်မတော်အစိုးရနှင့်တော်၎င်းဒီမိုကရေစီကိုမဆုတ်မနှင့်တောင်းဆိုနေသည့်နိုင်ငံရေးအင်အားစုနဲ့တော်၎င်းထဲထဲဝင်ဝင်ပတ်သက်ခဲ့ခြင်းမရှိပေ။ကိုဇော်တထွေးကိုယ်တိုင်ကလည်းသူ၏နိုင်ငံရေးယုံကြည်ချက်ထောင်တွင်တွေ့ကြုံစစ်ကြောရေးစခန်းတွေ့ကြုံများကိုပြောပြလိမ့်မရှိပေ။ထောင်တွက်ကျောင်းသားတင်ရခြင်းများဖြစ်သောမိတ်ဆက်ပေးခဲ့တယ်။ချစ်သူကြီးစွာတတန်းတစ်လျှောက်ကိုဇော်တထွေးတင်ပတ်သက်၍ခင်မင်ရင်းနှီးခဲ့ရသောနိုင်ငံရေးသမားများကျောင်းသားကောင်းဆောင်များထောင်တွက်များ၏ဖြူစင်သောအနစ်နာခံတတ်သောမိမိဘဝထတိုင်းပြည်ကိုချစ်တတ်သောအချင်းချင်းရိုင်းမင်းတတ်သောစိတ်ရင်းစိတ်ဓာတ်များကိုတွေ့မြင်ပြီးမှသာလေးစားခင်မင်သွားခဲ့ရတယ်။အိမ်တော်မကြခင်ကပင်ထောင်ထွက်ကျောင်းသားများမှမိမိအကိုရင်းတစ်ဖွဲ့လိုပင်ဖြစ်သွားကြတယ်။2003ခုနှစ်ဇူလိုင်လ18ရက်နေ့ကိုတော့ဘဝတွင်မေ့ပျောက်၍မဖြစ်နိုင်အောင်မှတ်မိနေတယ်။ကျမတို့၏မင်္ဂလာသက်တနည်းပြည့်မြောက်ဖြစ်သည့်2003ခုနှစ်ဇူလိုင်လ14ရက်နေ့ကမအားသည့်အတွက်16ရာနှစ်မှသာသူ၏မိတ်ဆွေတကယ်ချင်းများဖြင့်အမတ်တရညစာစားပြစ်ကြတယ်။သူတို့အတွက်နောက်တစ်နေ့ရုံးသွားရာတွင်ကားပေါ်၌သူခေါင်းကိုက်နေသည်ကိုအမှတ်ရတယ်။ထိုချိန်ကသူ၏ကျန်းမာရေးမှလည်းကောင်းလှသည်တော့မဟုတ်ပေ။ဇီလံကြောင်းထဲတွင်ကြောက်တယ်နေသည်ဖြင့်ညစဉ်ညတိုင်းမအိပ်နိုင်အောင်နာကျင်မှုကိုခံစားနေရတယ်။ကြောက်ကဆရာဝန်ဖြင့်ပြတာကြည့်တော့ခါခွဲ၍ထုတ်ရမည်ဟုဆိုတယ်အညာသားဖြစ်ပြီးစေးယုံစေးကန်ကြောက်တတ်သောကိုဇော်တထွေးကမခွဲဘဲပြောက်အောင်ကုကျင်နေတယ်ထို့ကြောင့်အိမ်သားတွင်ရှိသောမိသားစုစေးကန်တို့တွားရောက်ပြပြီးမခွဲဘဲကုကျင်ကြောင်းပြောပြရတယ်မိသားစုစေးကန်မှာဆရာကြီးကလည်းမခွဲဘဲကုသနိုင်သည့်နီလန်းကိုစေတနာဖြင့်လမ်းညွှန်လိုက်တယ်ရေကဲတင်းင်းသည်နှင့်မြေစားသုံးခြင်းများကိုရှောင်ခြင်းရန်မှားလိုက်တော်လဲကိုဇော်တထွေးကထုံးစံတိုင်းမလိုက်နာပေကြောက်ချေစည်းကိုဝီစကီဖြင့်ရောပြီးတောက်နေတယ်ထိုနေ့ကလည်းကားပေါ်တွင်ပင်ပန်းနွမ်းကြီးနေပုံဖြင့်ကျမ၏ရုံးရှိရာမပူလန်းသို့လိုက်ပို့တယ်ဘာရဲ့ကြောင့်မှမသိပဲထိုနေ့ကစိတ်တွေလေးလံနေတယ်ရုံးလုပ်တွေပုံမှန်လုပ်ရင်းနေ့လယ်ဘက်တွင်ကျမတို့၏ anniversary အတွက်ရုံးမတငယ်ချင်းများကိုစိတ်တိုင်းကြလက်ဖက်ဆိုင်တွင်လိုက်ကြွေးလိုက်သေးတယ်။ပြီးမှရုံးဘော်ကိုပြန်တက်လာကြတယ်။ထိုနေ့ကမှမရရရုံးဘော်တွင်ဆရာနေဒေါက်တာနေဝင်းမောင်လည်းရှိနေတယ်။ထိုခိုက်ကုဇော်တထွေးထံမှပုံမှန်ဖုံးဆက်နေကြချိန်တွင်ဖုံးလာသည်ကိုသတိထားမိတယ်။သို့သောသူလှုပ်ရှုံနေရွေးဟုထင်မိတယ်။မွန်လွယ်နှစ်နာရီခွဲခန့်တွင်ရုံးဘော်သို့လေကရုံးဖြူဝတ်ထားသောလူနှစ်ယောက်တက်လာတယ်။အမျိုးသမီးတူပါမပါကျမတေချာမှတ်မိတော့ပါ။သူတို့ကဒေါက်တာနေဝင်းမောင်ထံသွားပြီးကျမကိုလာရောက်ခေါ်ယူခြင်းဖြစ်ကြောင်းသူတို့သည်တက်မတော်ထောင်းလိုင်းရီမှအရာရှိများဖြစ်ကြောင်းပြောပြတယ်။
စရာနေနဲ့အပြန်အလှန်ပြောဆိုရင်စရာနေကမထဲလိုက်နိုင်ကြောင်းမေးစရာရှိရင်ရုံးရမ်းမှာပင်မေးနိုင်ကြောင်းဆိုတယ်။သူတို့ကနိုင်ငံတော်၏အရေးကြီးသောထိတ်တန့်ကိစ္စဖြစ်သည်။ကျမ၏ခင်ဗျာကိုဇော်တထွေးနှင့်ပတ်သက်နေကြောင်းအခြေတင်ပြောမှထည့်လိုက်တယ်။ထို့ကြောင့်သူတို့နောက်တူကျမလိုက်ခဲ့ရတယ်။မြင်းဒီကမပူလန်းမှတောင်မွေဝိုင်းထိပ်ရှိကျမတို့အင်ကိုမောင်းလာတယ်။အင်ရောက်ရောက်သောအခါကြိုတင်ပြီးကားတစ်စီးဖြင့်လူအုပ်စုတစုရောက်ရှိနေကြတယ်။ရရကဥက္ကဋ္ဌပါဝင်ရက်ကွက်မှလူချို့ကိုလည်းတွေ့ရတယ်။ဘေးဘက်ဝန်းကျင်တိုက်ခန်းများမှလူချို့လည်းကျမကိုထွက်ကြည့်နေကြတယ်။ကျမရင်းတွေတရုံတော့ခုံပြီးထူပူနေတယ်။ကျမတိုက်ခန်းအတွင်းသို့ဝင်လာကြရာထောက်လန်းရေးများအနည်းဆုံး9ယောက်ခန့်လိုက်ပါလာတယ်။ထိုစဉ်ကကျမတို့တိုက်ခန်းတွင်ကျမတို့ဇနီးမောင်နှံနဲ့အတူကိုဇော်တထွေးဤအကိုနှင့်သူ့တငယ်ချင်းကိုဖိုးတုတ်တို့ရှိနေတယ်။အိမ်ထဲသို့ရောက်လင်ရောက်ချင်းအရာရှိလို့သူကကျမကိုကြည့်ပြီးမမထန်ထန်ပြောလိုက်တယ်။မင်းယောက်ျားလောက်တာတွေမင်းသိလား။ကိုငါတို့မင်းအိမ်မှာရှာမယ်။ထိုသူပြောပြီးကျမတို့ဤပေ20 50တိုက်ခန်းကိုလူများခွဲ၍ရှာဖွေရေးလုပ်ငန်းစဉ်ကိုစတင်ဆောင်ရွက်ကြတယ်။မင်္ဂလာဆောင်ထားသည်မှာတစ်နှစ်ရှိပြီဖြစ်တော့လေအချို့လက်ဖွဲ့များမှာမဖောက်ရသေးပဲဆိုဖာနောက်တွင်ဒီအတိုင်းအပုံလိုက်ကြီးရှိနေတယ်။ထိုထုံများကိုထောင်လိုင်းမှာရဲပေါ်များရဲမေများကစိတ်ကြိုက်ဖွာကြဖောက်ကြတယ်။ရက်ွက်ထဲမှာလိုက်ပါလာသူရရကဥက္ကဋ္ဌကအာနာဟံဖြင့်မျက်နှာလွှဲနေတယ်။တစ်ခုပြီးတစ်ခုစစ်ဆေးပြီးကျမနားလည်သောစကားများကိုပြောဆိုနေကြတယ်။ကျမမှာမျက်ရည်ကြိုက်ရင်ပါးစပ်မှလည်းအယူတယောက်လိုသမီးတို့ဘာလုပ်လို့လဲဘာလုပ်လို့လဲဟုသာရေရွနေမိတယ်။သူတို့ရှိတွင်ကျမရဲရင်ကြောင့်ပြသခဲ့သည့်ကိစ္စဟု၍တခုတည်းသာရှိခဲ့ပါတယ်သူတို့ကကိုဇော်တထွေးဤတကယ်ချင်းဖြစ်သူကိုဖိုးတုတ်ကိုအေကန်းကျမ်းပြင်ပေါ်ဆင်းထိုင်ခိုင်းရာကျမကအောက်မှာထိုင်ကြမလို့ဒီငါကျမဤအပေါ်မှာပဲထိုင်ဟုခက်မှမပြောနိုင်ခြင်းများသာသူတို့ကအေကန်းရှိလက်ဖွဲ့တုံများစီဒီခွေများကိုတခုချင်းတစ်ချက်ချင်းစစ်ပြီးဖြွာထား၍ပြန်ကျဲနေသည်မှာမြင်၍မကောင်းမေထိုများနဲ့မရသေးကျမတို့ဤအေကန်းနဲ့ဝင်ပြီးကလေးနှလုံးကိုရှာဖွေရေးလုပ်ကြတယ်။သူတို့ဖွားမှာကျမတို့စီးရိုထံမှာလက်ဖွဲ့ရထားသောကလေးမှာအံဝတ်တွေရှိကြောင်းတွေ့ရတော့တယ်။ဘာမှရှာမတွေ့သည့်အတွက်သူတို့စိတ်ဆိုးလာပုံရတယ်။အဝိဗီတို့ကိုဖွင့်ပြီးအဝိတွေကိုတထည့်ချင်းဆွဲထုတ်ပြန်တယ်။ရေချိုးခန်းထဲသို့ဝင်ပြီးရေတန်ကြီးကိုဖွင့်ချပြီးစစ်ဆေးတယ်။ရေကန်ထဲကရေတွေကိုတွန်ပစ်တယ်။သူတို့ဤမျက်နှာကတစုံတစ်ခုကိုတဲကြီးမဲကြီးရှာနေပုံမျိုးစာအုပ်စင်ကိုလည်းဖွာတယ်သူတို့မတင်ကားတော့စာရွက်စာတမ်းတချို့ကိုယူတယ်နောက်ဆုံးဖျားခတ်မှမကြမ်းနှစ်နှစ်ဆက်ဆက်ရှာဖွေကြတယ်ကျမမှလည်းငိုရလုံ၍မျက်လုံးများဖောင်းဝင်လာပြီးသူတို့ဤလှုပ်ရှားမှုများကိုတိတက်ပို့ပြီးမမှတ်မိတော့တိမ်လုံးရစရာမရှိအောင်ပွားထနေပြီးတဲ့နောက်သူတို့လိုအပ်သည်များကိုတင်ဆက်ရင်းကျမကိုအရာရှိလို့သူကပြောတယ်တပတ်လုံးယုံမတတ်ပါနဲ့အိမ်မှာပဲနေပါလိုအပ်ရင်ခေါ်ယူစစ်ဆေးဖို့ရှိတယ်ပြီးတော့ဒီကြောင်းကိုလည်းဘယ်သူမှပြောပါနဲ့သူတို့ပြန်သွားသောအချိန်မှာညနေ 9:00 လောက်ရှိပြီထင်တယ်။ကျမဘယ်သူနဲ့မှမဆက်သွယ်ပဲလူလိမ့်ကိုရင်ကိုဇော်တက်ထွေဘယ်လိုဖြစ်နေသလဲဆိုတာကိုတွေးတောပူပန်မိတယ်။ထိုချိန်ထိကျမတို့ဤဆွေမျိုးမိဘများသိရှိကြသေးပုံမပေါ်ပါ။နောက်ဆုံးအမေတို့အိမ်သို့သွားပြီးပြောပြရင်ဆုံးဖြတ်လိုက်တယ်။မြလန်းရှိအမေတို့အိမ်သို့ရောက်ပြီးအကျိုးကြောင်းပြောပြပြီးတော့ကလူမအယုတ်ကြိုးပြဖြစ်သွားတယ်။အဖေနဲ့မိကတော့ဘာမှဖြစ်နိုင်မှာဘူးပြန်ရောက်လာမှာပါဟုနှစ်သိရင်အိမ်တို့လိုက်ပါဆောက်ရှောက်ပေးတယ်ထုံညာကိုမျက်ရည်များနဲ့အဖော်ပြုရင်အယူတယောက်လိုဖြတ်တန်းခဲ့ရတယ်အိမ်ရှိတွင်ထောင်လိုင်းများဖွားခဲ့သောပစ္စည်းပစ္စယများကိုအမေတို့ရှင်းလင်းတင်းဆဲနေတဲ့များကိုကြားနေရတယ်နောက်နေ့မနက်ရောက်သောအခါအိမ်ရှိတကားကိုကြည့်ရင်ကိုဇော်တထွေးများပြန်လည်ရောက်ရှိမလာဟုမျှော်လင့်နေမိတယ်သို့သောဘသူမှရောက်မလာခဲ့ပါထိုချိန်ကနိုင်ငံရေးဆိုဒီမှာလဲကြောက်ဖို့ကောင်းသောချိန်ဖြစ်နေ၍ကျမ၏အနာကျမ၏အိမ်တို့ဘယ်သတင်းထောက်မှမလာသလိုသတင်းမေးသူများလဲတရားမှမရှိခဲ့ပါထိုနေ့ညနေဆောင်တွင်တနေ့ကထောက်လန်းရေးများပြန်လဲရောက်ရှိလာပြီးမေးစရာရှိလို့လိုက်ခဲ့ပါဟုပြောလာတယ်ကျမ၏ဖခင်မှာစိတ်ဓာတ်ခိုင်မာသူဖြစ်၍တခုံးမှပြောတော့လဲကျမ၏မိမိမှာငို၍မထည့်နိုင်ဘူးဟုပြောရင်ကျမကိုဆွဲထားသည့်အတွက်ရုံးရင်းဆန်ခန့်နဲ့
အခြေအတင်ဖြစ်ကြသည်ကိုမှတ်မိနေသေးတယ်။ထိုနေ့ကကျမကိုလာရောက်ခေါ်ယူသောထောင်လိုင်းရာရှိကကျမမိဘများကိုစိတ်မပူရန်နဲ့သူသည်ထောင်လိုင်းအကူနှစ်မှဗိုလ်မှူးဖြစ်ကြောင်းပြောတယ်။သူနဲ့အတူအမျိုးသားတူနဲ့ရဲမေအမျိုးသမီးတူပါလာပြီးစလုံးကားတစ်စီးဖြင့်ကျမကိုခေါ်ဆောင်သွားတယ်။လမ်းတနေရာရောက်တွင်ကျမကိုအဝတ်နဲ့တစ်ခုဖြင့်မျက်စိကိုစီးလိုက်တယ်။ပြီးတော့ကားကိုအတန်းစားမောင်းမိနောက်တနေရာရောက်တွင်လမ်းများကိုတိမတိမေးပြန်ပြန်တယ်။ကျမကမသိဟုပြောမှစိတ်ချသွားတယ်။သူတို့ဤစစ်ကြောရေးစခန်းသို့ရောက်သောအခါအဝတ်နဲ့ဖြင့်မျက်နှာကိုစီးရင်အလုံးပိတ်အခန်းတစ်ခုတွင်သို့ရောက်သွားတယ်။အခန်းထဲတွင်စပွဲတစ်လုံးနဲ့ကလထိုင်နှလုံးချထားတယ်။ကုပြစ်တစ်ခုလည်းရှိတယ်။ကျမ၏ဘေးတွင်အမျိုးသမီးတူအဆောက်ချထားပါတယ်။မျိုးလုံးဖွင့်ပြီးသောအခါကျမ၏ကိုရီးရာဇဝင်ကိုမေးမြန်းပြီးစာရွက်တစ်ရက်ထဲတွင်ထည့်သွင်းရေးမှတ်တယ်။ထို့နောက်ကျမမဖြေနိုင်သောမေးခွန်းများကိုစက်တိုက်မေးမြန်းလေတော့တယ်။မင်းယောက်ျားယူကြီးလုံးနေတာတွေကိုသိလား။ ABSTA ကမောင်လွန်းနေကိုသိလား။မင်းတို့အိမ်ကိုတောထဲကကြောင်သားတွေဘယ်သူလာပြီးတဲခိုသေးလဲ။သူတို့မေးခွန်းဤအဆုံးတွင်ကျမ၏ဖြေမှာမသိဆိုတဲ့အဖြေများပင်ဖြစ်တယ်။ထို့သို့ပြောလိုက်တိုင်းသူတို့ဤဒေါသများကပူပူပေါက်ကွဲလာတယ်။အသေးစိတ်မှတ်မိတော့လဲစစ်ကြောရေးနာတိုင်းဖျားစာတွေကြဲကြီးရွက်ခဲ့မိတာကိုယခုချိန်ထိသတိရမိတယ်။တကားတွေဖွင့်လာလိုက်တယောက်လာထိုင်ပြီးမေးလိုက်တကားတွေပြန်ပိတ်သွားလိုက်ဖြင့်တန်နေရလဲနေတယ်။ကိုဇော်သက်ထွေးဤမကောင်းချောင်းတွေပြောရင်ကျမကို၆လန့်မေးမြန်းတာတွေပြန်သတိရမိတိုင်းခြေပြားလက်ပြားတွေပြန်လဲအေးဆက်သွားမြဲဖြစ်တယ်။ကျမမေးထဲပေးလိုက်သောအဝတ်ကိုကျမခံနေစောက်ကြည့်ပြီးတော့မျိုးသမီးကယူလာပြီတဲ့ကျမကထိုးဝင်များကိုလဲရံပြီးသတိမရတော့အောင်ပူလောင်နေတယ်တခါတရံအပေါ့ပါသွားခြင်း၍မျက်လုံးကိုအဝေးဖြစ်အုပ်ပြီးအခန်းပြင်ထွက်တိုင်းဘေးကမ်းတွေမှာအော်တံများငိုတံဖြင့်ရှင်းပြနေတံများကိုကြားရသည်မှာကျမရင်ထဲတွင်မကောင်းလာပြီကျမကိုစေကြောရေးလုပ်နေတော်သူများအားလက်အုပ်ချီရင်ကျမခင်မိုးနေတွေ့ခွင့်ရဖို့တောင်းပန်ခဲ့ရသည်မှာလဲဘယ်နှကြိမ်ပင်ရှိမှန်းကျမမှတ်မိတော့ပါသို့တော့သူတို့ဖြစ်ကြသည့်အဖြေကတော့မဖြစ်နိုင်ဘူးဆိုတာပဲဖြစ်တယ်ထိုခါမျိုးတွင်ထိတ်လန့်ခြောက်ခြားပွဲရာအထွေးတွေကမျိုးစုံဝင်ရောက်လာတယ်ကိုဇော်သက်ထွေးကိုနှိပ်စက်တာလက်လွန်သွားလို့တွေ့ခွင့်မပေးတာလားဒါမှမဟုတ်မျက်နှာတွေခန္ဓာကိုယ်တွေဟာရုပ်ပြက်ဆင်းပြက်ဖြစ်နေလို့လားထို့သို့တွေးမိတိုင်းကျမရင်ထဲတွင်တင်းကျပ်စိုးနှင်လာသည့်အတွက်အတွေးကိုချက်ချင်းရက်ပြစ်လိုက်ရတယ်သူတို့ကြွေးသည်များသမင်းတွေဟင်းတွေမှာလဲဝမ်းနဲ့ကြည်ခွဲစိတ်ကြောင့်လေချောင်းဝတ်မှာပင်တစ်ဆုံနေပြီးရေတောက်၍မျောချရတယ်သူတို့မေးသည်များမေးခွန်းတွေကိုမသိသည့်အတွက်ကောင်းစွာဖြေဆိုနိုင်ခဲ့ခြင်းမရှိခြင်းတညာနဲ့တရက်ရောက်လာသောအခါသူတို့တွေလည်းလက်လျှော့သွားပုံရတယ်ထိုမေးခွန်းများကိုတိတ်မေးတော့ပဲအရင်ပါတဲ့အချက်လက်များကိုသာမေးမြန်းလေတော့တယ်ထို့ပြင်ကျမနဲ့ကျမ၏မိသားစုမှာနိုင်ငံရေးလှုပ်ရှားမှုများနဲ့မပတ်သက်၍လည်းတတ်တာရခဲ့ခြင်းဖြစ်မိ။သို့သောကျမ၏ခင်မုန်းဖြစ်သူကိုဇော်တထွေးမှာကျမဖမ်းခံရပြီးစစ်ကြောရေးလုပ်နေသည်ကိုသိရှိသွားပါကစိတ်ထိခိုက်ကြေကွဲနေပြီလားဇနီးတဲ့အတွက်ပူပန်ဆိုးထိတ်နေပြီလားအခြေအနေမှန်ကိုဘာမှမသိရသေးပေ။စစ်ကြောရေးစခန်းမှာကြည့်လျင်အဝေးပြေးကားကြီးများနေစဉ်အဝင်ထွက်လုံနေ၍အဝေးပြေးကားကိတ်နာတွင်ရှိသောထောင်လိုင်းရေးတပ်ဟုသာကျမခံမှန်းမိတယ်။နှစ်ညနှင့်နှစ်ရက်စစ်ကြောရေးလုပ်ပြီး၍သုံးရက်မြောက်နေ့တွင်ကျမကိုလာခေါ်သောဘုံမှူးကပင်ကျမကိုအိမ်ပြန်ပို့တော်မည်ဟုပြောလာတယ်။အိမ်ပြန်ပို့သောအခါလာခေါ်စဉ်ကလိုတင်းတင်းမာမာမဟုတ်တော့ဘဲရည်ရည်မမော့ဖြင့်ဘာမှမဖြစ်သလိုပြန်ပို့ပေးတယ်။တက်လဲတနိုင်သည့်ထောင်လိုင်းရေးအဖွဲ့စီပါပြီ။ကျမကလည်းဆဆန်ရေကောင်းမွန်နေသည့်အခွင့်အရေးကိုမလွတ်တမ်းအသုံးချလိုက်တယ်။ပရမသုံးနေဖြင့်ကျမ၏ခင်မွန်းဖြစ်သူကိုဇော်သက်ထွေး၏ကျမ်းမာရေးကိုမေးမြန်းရတယ်။ကုံကုံပြောလျင်သူအသက်ရှင်နေကြောင်းတေချာခြင်း၍ဖြစ်တယ်။ထို့ပြင်ကိုဇော်သက်ထွေးမှာစီလံကြောင်ကြောက်တယ်နေ၍တောက်လက်ဆဆေးတွေကိုပေးလိုက်ခြင်းကြောင်းတောင်းပန်ရတယ်။ဘုံမူကအခြားသူများထက်စိတ်ကောင်းရှိသူဖြစ်ပုံရ၍ယူသွားပေးမည်ဟုဂရုပေးတယ်။ကျမလည်းသူတို့ပြန်တွင်စေဝါအင်းကြီးနှင့်အနွေးရတချို့ကိုထည့်ပေးလိုက်တယ်။စစ်ကြောရေးမှဘေးမတိရံမခါပြန်လည်ရောက်ရှိလာတော့လေခင်မွန်းဖြစ်သူနှင့်မဆုံခဲ့ရသည့်အတွက်စိတ်ထဲတွင်ဝမ်းသာပျော်ရွှင်ခြင်းလုံးဝမရှိခဲ့ပေ
ထိုချိန်မှစ၍ကိုဇော်တထွေအားမြည်သည့်သတင်းမှမကြဘဲ၃လခန့်အဆက်အသွယ်ပြတ်တောက်သွားခဲ့တယ်။ကျမ၏ရင်ကိုအထီးခိုက်အနာကျင်ဆုံးရာမှာကိုဇော်တထွေနှင့်ပတ်သက်ပြီးတက်မတော်ထောက်လှမ်းရေးတာဝန်ရှိသူများမှပြည်တွင်းဖောက်ခွဲရေးလုပ်ငန်းများကိုလုံဆောင်နေသူအဖြစ်စွပ်စွဲသည့်သတင်းစာရှင်းလင်းပွဲလုပ်ခဲ့ခြင်းဖြစ်သလိုထောက်လှမ်းရေးမှထုတ်ဝေနေသည့်ဝန်တာနုသတင်းစာချန်နယ်တွင်ကိုဇော်တထွေကိုဒီမိုကရေစီရေချုံအဖြစ်သမားများဟူ၍ဆွဆွဲရေးသားထားခြင်းပင်ဖြစ်သည်။ကျမသိရှိခဲ့ရသောကျမယုံကြည်ခဲ့ရသောကျမချစ်မြတ်နိုးခဲ့ရသောကိုဇော်တထွေးမှာရံဖြစ်เสียရှိလျင်ပင်ရှောင်လွဲသွားတတ်လေရှိပြီးမာကျော်ခတ်ထန်သည့်နာဖာဆိုးရကိုပြုတ်ကျစေရန်ယူကြီးလုပ်ငန်းဆောင်ရွက်၍ဖောက်ခွဲရေးပြုလုပ်သူဟုတ်မဟုတ်ကိုမူဒေရန်ဝစ်ဆုံဝစ်ဆင်ထားသည့်ခင်မွန်းဖြစ်သူနှင့်တွေ့ခွင့်ရမှသာသိရှိခဲ့ရတော်သည်ထိုဖြစ်ပျက်များ၏နောက်ွယ်တွင်တစားစီကျိုးပြတ်သွားသောတပစီယိုများဇနီးဖြစ်သူစစ်ကြောရေးစခန်း၌မိရီတွေကြာနေခြင်းသည်ကျွန်တော်ဘဝတွင်ထိခိုက်နာကျင်ရဆုံးအချိန်တစ်ခုဖြစ်ခဲ့တယ်ကျွန်တော်အားစစ်ကြောနေသူများကဇနီးဖြစ်သူ၏စစ်ကြောချက်များနှင့်တိုက်ဆိုင်စစ်ဆေးတယ်နှစ်ယောက်ထွက်ဆိုချက်များမတူတာတွေ့လို့ကတော့နာပြီသာမှန်ကျွန်တော်၏နိုင်ငံရေးကိစ္စရပ်များကိုဇနီးဖြစ်သူဟာပြောလို့မရှိသဖြင့်စိတ်ပူပန်စရာမရှိတော့လေစစ်ကြောရေးအတွေ့အကြုံမရှိတဲ့ဇနီးတဲ့အတွက်စိုးရိမ်မိတယ်။သူကဘယ်ရာကိုမှညာလေးမရှိတဲ့အတွက်သူထွက်ဆိုမဲ့ချက်လက်များကိုကျွန်တော်ကြိုတင်ခံမှန်းနိုင်ပါတယ်။ကျွန်တော်ထံမှထောက်လိုင်းရေးများအသေးအံသိကျင်နေတော့ ABSDF ပြန်ကြားရေးတာဝန်ခံမောင်လန်းနီခါကြကြောကိုကျွန်တော်ဇနီးမသိရှိသလိုအဝေးရောက်လူပေါင်းတဲ့ဒီမိုကရက်တစ်ပါတီဥက္ကဋ္ဌအောင်မိုးစော်ကိုလည်းကြားဘူးလေမည်မဟုတ်ပါကျွန်တော်ကိုယ်တိုင်လည်းနေဆက်မှအဖွဲ့အစည်းများနဲ့ဆက်သွယ်ပြီးယူဂျီကိစ္စတွေကိုစောင့်ရွက်မှထားသည့်အတွက်ဘာကိုမှထူးပြီးဖုံးကွယ်စရာအကြောင်းမရှိပေသို့သောဇနီးတွေကိုစစ်ကြောနေသောထောက်လိုင်းရင်းများကစစ်ကြောချက်များကိုယူ၍ကျွန်တော်ထံရောက်လာပြီးတိုက်ဆိုင်စစ်ဆေးရာတွင်ဗစက်များကအငြိမ်မနေဒါလည်းသူတို့၏စစ်ကြောရေးနီလန်းတွင်ပါသောစိုက်ကိုတက်လာမသိနိုင်ပေ။ဟေးကောင်မင်းဘာမှစူးစမ်းရဖုံးကွယ်မနေနဲ့။မိမိမကလွမ်းနေနဲ့ပတ်သက်ပြီးအကုန်ပြောလိုက်ပြီ။မဖြစ်နိုင်တာ။ तू ကကိုလွမ်းနေကိုမြင်အောင်မြင်ဘူး။ဘာမြင်ဘူးရမှာလဲ။လွမ်းနေပြည်တွင်းထဲကိုဖောက်ခွဲကိစ္စတွေအတွက်ဝင်လာတော့မင်းတို့အိမ်မှာအိတ်သွားတာမဟုတ်လား။ तू တော့ကိုသွားပြီးတည်းကတွေ့လည်းမတွေ့တော့ဘူး။နိုင်ငံကိစ္စနဲ့လည်းဆွေးနွေးတိုင်ပင်တာလုံးဝမရှိဘူး။ဟေးမင်းဘလောက်ညင်းနိုင်မလဲသိကြသေးတာပေါ့မင်းမိမကိုမျက်နှာချင်းဆိုင်ခေါ်ပြီးတော့ငါမေးပြရမလားဒီလိုဆိုရင်ခေါ်ခဲ့ပြီးကျွန်တော်ရှိမှမေးပြလေစကားမဆုံးခင်ကျွန်တော်ဤဂုတ်ဘိုးပေါ်သို့ပြင်းထန်သောလဝါရိုက်ချက်များကြားရောက်လာတယ်ကျွန်တော်ကိုအေးအောင်လို့မရတဲ့အတွက်ညာဘက်တွင်နောက်တစ်မျိုးအကွက်ဆင်လာပြန်တယ်ဒီတစ်ခါစစ်ကြောသူများမှကျွန်တော်မျိုးလုံးများကိုဖုံးအုပ်ထား၍လူတွေကိုမမြင်ဘူးတော့လေအရက်နှံကတော့ထောင်းထောင်းထားနေတယ်ဟဲ့အောင်မင်းမိမကတော့မင်းကိုတော်တော်ချစ်တာပဲကွာမင်းနဲ့တူထောင်ထဲလိုက်ဖို့ကြီးပြောနေတယ်ရည်တမ်းများမင်းမိမခန္ဓာကိုယ်မှာမှဲ့ဘယ်နှလုံးရှိတယ်လဲမင်းသိလားရည်တမ်းများမင်းကတော့အကုန်လုံးမှတ်မိခြင်းမှာမှတ်မိမယ်ငါတို့ကတော့မင်းမိမခန္ဓာကိုယ်ပေါ်မှာမှဲ့ဘယ်နှလုံးရှိတယ်ဆိုတာအားလုံးသိသွားပြီကွာရည်တမ်းများကျွန်တော်ရင်တစ်ခုလုံးစိုးနေနာကျင်လာပြီးတေဘက်ဖုံးအုပ်ထားသောမျက်လုံးများအောက်မှာမျက်ရည်များကျဆင်းလာတယ်ကျွန်တော်စကားပြောဖို့စူးစမ်းတော့လေခန္ဓာကိုယ်ကရိမ့်ခါနေပြီးစကားသံကလုံးဝထွက်မလာခဲ့ပါထိုချိန်တွင်ထောင်းလိုင်းတူးမှကျွန်တော်ပခုံးကိုခါရမ်းပြီးတော့ပြောလိုက်တယ်ကဲမင်းမိမကိုတနာရင်မင်းသိတာတွေအားလုံးမချင်းမချင်ပြောလိုက်တော့အဲ့ဒါဆိုရင်မနှက်ပြန်မင်းမိမကိုအိမ်ပြန်ပို့လိုက်မယ်ကျွန်တော်တည်ထားလိုက်မှတော့ဒါကုန်ပါပဲအေးဒါဆိုရင်လဲမင်းနိုင်နဲ့မင်းကံပဲဒီမှုကနိုင်ငံတော်မှုတသက်လုံးမင်းထောင်ထဲကထွက်ရမှာမဟုတ်ဘူးမင်းမိမလည်းမင်းကြောင့်ထောင်ကြအောင်ပါပဲကျွန်တော်ဘာပြင်ပေါ်တော့ပူနွေးသောမျက်ရည်များစီးချလာပြန်တယ်ကျွန်တော်မှတခုခုပြောနိုင်ချင်တော့လေခန္ဓာကိုယ်ကအင်းအားမရှိနှာခမ်းများကအာဆီးထိတာသလိုလှုပ်ရည်များတော်တော်မိုက်တဲ့ကောင်ဒီလောက်အဆင်ပြေနေတဲ့ဘဝမှာနိုင်ငံရေးလှုပ်ချင်အောင်အခုတော့မိမစောစောလေးကိုပါထောင်ထဲအစ်စ်ခေါ်တော့အောင်မယ်စကားမပြောနိုင်တဲ့အတွက်ကျွန်တော်ခေါင်းကိုယ်သာခါရမ်းပြလိုက်တယ်ခြေထောက်များကညွတ်ကျသွားပြန်နဲ့ထိုအခါခြေစလုံးများနဲ့ပေါင်များကိုနောက်မှအကန့်ခံရပြန်နဲ့ဇောသက်ထွေပြန်ထပြန်ထမင်းရုပ်ရှင်မြိုင်နဲ့
ကျွန်တော်ဤလက်တစ်ဖက်ကိုကလထိုင်နဲ့တွဲပြီးလက်ထိပ်ခတ်ထားသည့်အတွက်ကလထိုင်ကိုအားပြုပြီးတော့ပြန်ထားရက်လိုက်တယ်။ကျွန်တော်ခြေထောက်အများကြီးအယောင်ကလည်းမလျော့သေးပေ။ဖနက်သွင်းပြီးစီးလို့မရတော့အောင်ဖောင်းကားနေတယ်။ထို့ကြောင့်သေရဖနက်ကိုချွတ်ထားရတယ်။ဖနက်ချွတ်ထားတဲ့အတွက်ခြေပေါ်ကနေထိတွေ့နေသည့်တမန်သလင်းဤအေးတက်ကခန္ဓာကိုယ်ထဲသို့စိတ်ဝင်နေတယ်။စစ်ကြောချက်များကိုဆောင်ရွက်ပေါ်တွင်မေးခွန်းများပေးပြီးစာဖြင့်ဖြေရသည့်ခါတိုင်းကျွန်တော်ရင်ထဲမှာဖုံပြနိုင်အောင်ဝမ်းသာမိတယ်။ဘာလို့လဲဆိုတော့မတ်တက်မရရတော့ပဲကလထိုင်တွင်ထိုင်ပြီးနားနေရသောကြောင့်ဖြစ်တယ်။နောက်တစ်ချက်မှာမျက်လုံးကိုပိတ်ထားသောသေဘက်ကိုခွာထားခွင့်ရသောကြောင့်အမြင်အာရုံပြန်ကောင်းလာပြီဖြစ်တယ်။နောက်ဆုံးချက်မှာမိမိဖြေဆိုခြင်းသောအကြောင်းအရာများကိုအေးစစ်စစ်စဉ်းစားပြီးဆာရွက်ပေါ်တွင်ချရည်ရည်ဖြစ်တယ်။သူတို့စစ်ကြောရေးခန်းထဲသို့ပြန်ဝင်တော့မည်ဆိုလျှင်ကျူတင်တကားခောက်တယ်ထိုခါမျိုးတွေမျိုးလုံးကိုတေးဘက်ပြန်ဖုံးအုပ်ပြီးမတည့်ရက်ခါသတိနေထားပြီးပြန်နေရတယ်သူတို့ကစစ်ကြောချက်ဆောက်ရွက်များကိုတကြောင်းချင်းဖတ်ပြီးစစ်ဆေးတယ်သူတို့မကျေနပ်သောချက်လက်များရှိရင်ပြန်ရေးခိုင်းတယ်မရှင်းလင်းသောချက်လက်များရှိရင်မေးမြန်းတယ်ရေးထားသည်နဲ့ဖြေဆိုဖို့မကြိုက်ပါကတကောင်းလုံးထူပူနေအောင်ရိုက်ခံရတော့တယ်ဖန်ခံရတဲ့နေကဘာမှမကြည့်တော့လဲနောက်ရက်များတွင်ရဲဘော်လေးတယောက်မှာတံပကံများဖြင့်ထဲထားသောထမင်းကိုလာကြွေတယ်။စိတ်ဆင်းရဲမှုများစိတ်ပင်ပန်းမှုများကြောင့်လုံးဝထမင်းစားမရ။တခါတရံသူတို့လိုချင်သောအဖြေကိုမရ၍မင်းကိုရေမတိုက်ဘူး။ထမင်းကတော့လုံးဝမစင်စားနဲ့။ငါတို့လိုချင်တဲ့အဖြေရရင်တော့ပြန်စင်စားမယ်ဟုပြောပြီးညှင်းပန်းတတယ်။သုံးလေးနာရီစကြော၍အာကောင်တွေ၆လာသည့်တိုင်အောင်ရေမတိုက်ဘဲထားတတယ်။ရေတိုက်ရင်လည်းခွက်ထဲတွင်လက်တလုံးခန့်သာထည့်ထားပြီးတော့တိုက်တယ်။မမြင်မကန်းနဲ့ရေခွက်ကိုမော့ပြီးအာဘာတရာတောက်လိုက်သည့်အခါတိုင်းရေမပါသည့်အတွက်ရေထဲမှာဟာကနေဖြစ်သွားလေရှိတယ်။ကြီးမားလာသည့်ဝိတုခါပင်သုံးရက်ခန့်ရှိသောအခါစစ်ကြောရေးလုပ်သည့်မိကုံးများကိုအလွတ်ရလာတယ်။ကျွန်တော်ဤကိုရီးယားဆွေကိုဂျင်းဖန်များစွာရေရတယ်။ကျွန်တော်ဤဆွေမျိုးသားချင်းညီကိုမော်နှမများတဲ့တွင်တက်မတော်သောအစိုးရဝန်ထမ်းရှိမရှိကိုဂျင်းဖန်များစွာမေးတယ်။1988ဒီမိုကရေစီရေတော်ပုံတွင်မြည်တို့ပါဝင်ပတ်သက်ခဲ့သည်ကိုဝိထုစာအုပ်နီးပါးများရေးပေးရတယ်။ယခင်ထောင်ကျခဲ့သည့်ပြစ်မှုနှင့်အဖြစ်ပြက်များကိုရေးပေးရတယ်။ထောင်ထဲတွင်အတူနေထိုင်ခဲ့ရသည့်နိုင်ငံရေးသမားအမည်စည်းရင်းကိုရေးပေးရတယ်။ယခုလက်ရှိအဖမ်းမခံရချိန်ထိပေါင်းတင်လျက်ရှိသောနိုင်ငံရေးသမားမိတ်ဆွေပေါင်းတင်စည်းရင်းကိုပေးရတယ်။တခါတရံအမှုနဲ့မစီမဆိုင်သောရုပ်ရှင်နယ်ပယ်ကြောင့်မင်းသမီးများအကြောင်းကိုမေးပြန်တယ်။ထိုခါမျိုးတွင်တော့ဘာဖီအားမှမရှိဘဲဟေးဟာဖြင့်ကိုလိုကျော်များကသဘောကျနေပြန်တယ်။ထိုအချိန်ခိုက်တန့်သည့်ကျွန်တော်တို့အနိဗ္ဗာန်ဖြစ်တယ်။တခါတရံစစ်ကြောရေးပြီးသွား၍မင်းခဏအိတ်လိုက်အောင်ဟုပြောပြီးထွက်သွားလျင်ဇပွဲပေါ်သို့ခေါင်းတင်ပြီးနိုင်မီခွင့်ရှာတယ်။သို့သောလက်တစ်ဖက်ကတော့ကလက်ထိုင်နဲ့လက်ထိပ်ခတ်ထားမည်ဖြစ်တယ်။ထို့သောကောင်းတင်အိပ်ပြီးနိုင်ဝက်ခန့်စာအခန်းတကားကိုဒရုံတုံးထုပြီးသတိပေးလျင်ကျွန်တော်ရင်တွေဒရုံတုံးခုန်နေတယ်။ဆက်ချင်းမတည့်ရဲ့မျက်လုံးကိုတည်ရဘက်ဖြင့်ဖုံးအုပ်ထားလိုက်ရတယ်။လွန်ခဲ့တဲ့နိုင်ဝက်ခန့်ကစိတ်လက်ကြည်လင်နေသောစစ်ကြောရေးမှုအားကျွန်တော်ဤစစ်ကြောရေးချက်လက်များကိုကင်တွယ်ရင်းဒေါသတကြီးရောက်လာတယ်။ခွေးမသာငါ့ကိုပြောလိုက်တာကတစ်မျိုးရှေ့မှတယောက်ကိုပြောလိုက်တာကတစ်မျိုးအခုတမူးကဆဲလွတ်လိုက်တယ်မင်းကိုစစ်ကြောရေးစဆုံးပြန်လို့ရမယ်တဲ့ဒီညတော့မင်းရောငါရောအိပ်ဖို့မစင်စားနဲ့တေးရအောင်တော့ကြံထားတော့ထို့သောစိတ်မောင်းပြီးတဲ့မေကွန်ဟောင်းများကိုပြန်စားရတော့တယ်ဗမာမွေးတယ်ဘယ်ကြောင်းကအောင်နေဘယ်သက်ကတော်မှကြည်ပြင်းနေမောင်လွမ်းနေနဲ့ဘလို့တွေးဆုံနေ88အရေးတော်ပုံကိုဘလို့ပါဝင်နေမိမိယုံကြည်တဲ့နိုင်ငံရေးဝါဒကွန်မြူနစ်စနစ်ပေါ်အမြင်ဒွန်ဆန်းစုကြည်ပေါ်သဘောထားစသဖြင့်တစ်ချက်မှလို့ကတော့ဇပွဲမှထပြီးနဗန်ကျင်းလေးရှိတယ်ကြလာတော့မိမိကိုမိမိကျောင်းသားငယ်လေးလို့သို့မဟုတ်ဘုန်းကြီးကျောင်းရောက်နေတော့ကိုရင်လေးလို့ထင်မြင်လာမိတယ်။ဇူလိုင်19ရက်နေ့မှာတော့မနက်ခင်းလက်ဖက်ရည်နဲ့ထမင်းကြော်လာကြွေတယ်။တညလုံးစားနေသဖြင့်အငမ်းမရစားလိုက်တယ်။စားနေရင်တကားခေါက်တန်ကြသဖြင့်မျိုးလုံးကိုဖုံးပြီးကြပြကြရထားရလိုက်တယ်။လူတယောက်တည်းမဟုတ်ပဲအုပ်စုလိုက်ခြေတံများကိုကြားနေရတယ်။တယောက်မှစကားထံမကြားရပဲတဦးထဲမှသာအတန်အေးအေးဖြင့်ကျွန်တော်ဤကျမ်းမာရေးခြင်းတွေကိုစစ်ကြောသူများမေးမြန်းတယ်။ပြီးမှကျွန်တော်ကိုမေးတယ်။
ဒီနေ့ဘာနေ့လဲမင်းသိလားဟုတ်ကဲ့အာဇာနည်နေ့ပါဒီနေ့မင်းတို့ဖွဲ့တွေအာဇာနည်ကုန်းမှာဘာလုပ်ထားတာရှိလဲခမဘာမှမရှိပါဘူးကျွန်တော်မှာအဖွဲလည်းမရှိပါဘူးမညာနဲ့နော်မင်းကူပြောရင်ငါတို့တားဆီးကောက်ွယ်ဖို့မိသေးတယ်မညာပါဘူးဘာမှမလုပ်ပါဘူးဟေးဒီနေ့အာဇာနည်ကုန်းမှာတခုခုဖြစ်လို့ကတော့မင်းနာပြီသားမှတ်ထို့သို့ပြောပြီးလူစုကြီးမှပြန်လဲထွက်ခွာသွားတယ်တခါလုံးတိတ်ဆိတ်ပြီးကြံ့ရဲခဲ့တယ်ကျွန်တော်လည်းမျက်လုံးကကိုပြန်ဖယ်လိုက်ရင်ဆာလက်ဆာထမင်းကြော်ကိုစားရင်ဟန်ပြင်လိုက်တယ်ထိုချိန်တွင်တကားကိုတရုံတုံပြန်ထုလာပြန်နဲ့ကျွန်တော်မျက်လုံးကိုဖုံးရင်ပြန်ထားရလိုက်တယ်ဇော်သက်ထွေမင်းဘာပြောတာရှိလဲအတန်ရှင်မှာကျွန်တော်နဲ့စိမ့်နေပြီးအခန်းထဲသို့သူတယောက်ထဲဝင်လာတာမဟုတ်သည်ကိုခြေတံများရကျွန်တော်သိနေတယ်ဘာမှပြောစရာမရှိပါဘူးအေးဒါဆိုရင်တော့နောက်တစ်ခန်းအောင်လိုက်ခဲ့မင်းကငါတို့တက်မှုကထပ်စစ်လိုက်မယ်စကားဆုံးသည်နဲ့ကျွန်တော်လက်ထိပ်ကိုဖြုတ်ပြီးလက်နှစ်ဖက်ကိုနောက်ပြန်ခတ်လိုက်တယ်ကျွန်တော်တကူလုံးကြောက်လန့်မှုဖြင့်တစက်စက်တုံရင်လည်းရှိတယ်။ကဲခန်းထဲကထွက်။ဇိုင်းတစ်ဖက်တစ်ချက်မှာလူနှစ်ယောက်ဆွဲခေါ်ရသူကျွန်တော်လိုက်ပါခဲ့ရတယ်။အခန်းတစ်ခုရှိသူရောက်လာပြီးအတန်နဲ့ကြီးတစ်ခုကိုကြားလိုက်ရတယ်။လေးပြုတ်ကျွန်တော်ခြေထောက်များကခန္ဓာကိုယက်တီနိုင်ရန်မနေရုန်းကန်နေရတယ်။ကျွန်တော်ကိုစုံတစ်ယောက်ကစိုက်ကြည့်နေသလိုခံစားရတယ်။ထိုချိန်မှာပဲကျွန်တော်ကြောက်ဆုံးမိကုံးများကိုကြားလိုက်ရပြန်တယ်။ကဲငါတို့ဘက်ကအာဇာနည်နေ့အခမ်းအနားမှာတစ်ခုဖြစ်ရင်အကြီးကျယ်စိတ်ဆိုးမှသိကြတယ်။အဲ့တော့အခုအချိန်မီသေးတယ်။မင်းသိထားတာအကုန်ပြော။မင်းလွတ်မြောက်ရေးအတွက်ငါတာဝန်ယူတယ်။အတန်ရှင်ကိုကျွန်တော်ကောင်းကောင်းသိပါတယ်။ကျွန်တော်ကိုဖမ်းဆီးခဲ့သည့်ဘုံမူရဲရင်ဝင်ရဲ့တန်။ကျွန်တော်စိတ်ကြီးကျယ်ညစ်သွားရတယ်။သူတို့လိုချင်သောအဖြစ်ကျွန်တော်ထံတွင်မရှိပါ။အာဇာနည်ကုန်းကိုလည်းတစုံတရာဖောက်ခွဲရန်ကျွန်တော်စိတ်ကူးတဲ့တွင်မရှိပါ။အကစားစားနယ်တွင်စာရေးစားသူတယောက်ဟာဘဲကြောင်ဖောက်ခွဲရေးကိစ္စနဲ့တွဲဖက်ထားရသည်။ကျွန်တော်မသိပါဘူး။သိကြတယ်နော်။ဟုတ်ကဲ့။ကဲ။ဆရာကြီးနှစ်ယောက်လုံးအခန်းပြုံထွက်။ဟုတ်ကဲ့တမူ။ကျွန်တော်တို့တွဲထားသောလူနှစ်ယောက်ထွက်ခွာသားတန်ကိုကြားလိုက်ရတယ်။တမူဆိုသူကလူစုံတရာကိုဆွဲယူတန်ကိုကြားရတယ်။နောက်ဆုံးမေးမယ်။မင်းတို့ဒီနေ့ဘယ်မှာဖောက်ခွဲမှာလဲ။ကျွန်တော်ဘာမှမသိဘူး။ကဲမသိအောင်ကွာမသိအောင်ကွာဖြောင်းဖြောင်းကျွန်တော်ကိုပေါ်သူမာကြောသောအရာတစ်ခုနဲ့ရိုက်နှက်လိုက်တယ်ပထမတစ်ချက်နှစ်ချက်မှာနာကျင်သွားတော့လေနောက်ထပ်ရိုက်တော့ရိုက်ချက်များမှာထူပူသွားရည်လားမသိသိမ့်မနာတော့ငါးမိနစ်ခန့်ရိုက်ပြီးထပ်မေးပြန်တယ်ကဲမင်းပြောတော့မလားကျွန်တော်ဘာမှမသိဘူးနောက်ထပ်ရိုက်ချက်များချက်ပေါင်းများစွာခန္ဓာကိုယ်ပေါ်သူကြားရောက်လာပြန်တယ်လက်မောင်းပေါ်ခြေထောက်ပေါ်တင်မပေါ်ကြောပေါ်ခေါင်းပေါ်တကူလုံးနေရာလမ်းမကျန်ရိုက်တယ်ပထမကျွန်တော်အော်မိတယ်နောက်တော့မော်ဖြစ်တော့ပြီကျွန်တော်မသိတဲ့အရာအတွက်ရိုက်နှက်ခြင်းဖြစ်၍အဖြေကမထွက်သူသိလိုသောအရာကိုကျွန်တော်သာဖုံးကွယ်ထားခဲ့မိလျှင်ယခုအချိန်မျိုးမှာကျွန်တော်ပြောလိုက်မိမှသေကြတယ်သူလိုချင်သောအဖြေကျွန်တော်မှရှိသေးခြင်းနဲ့သို့သောကျွန်တော်မသိသည့်အရာတစ်ခုအတွက်ဘယ်အဖြေကိုမှမပေးနိုင်ခဲ့ပါနောက်ဆုံးကျွန်တော်အားရိုက်သောထုတ်တံအပိုင်းပိုင်းကျိုးကြည်တံကိုကြားရတယ်ကျွန်တော်လည်းအခန်းလယ်မှာလဲနေပြီးတမူလည်းလက်ပန်းကျသွား၍ကျွန်တော်ကိုထားပြီးအခန်းပြင်သို့ထွက်ခွာသွားတယ်ကျွန်တော်မျက်လုံးကိုဖုံးထားသောတေးဘက်ကိုလက်ဖြင့်အသာဟ၍ကိုကိုကိုစစ်ဆေးလိုက်တယ်လက်တွေရောခြေထောက်တွေမှာပါအရှိုးရွာတွေပြည်နေတယ်ကျွန်တော်ဘေးဘက်လယ်မှာတော့တစားစီကျိုးကြည်ပြန့်ကျဲနေသောတပြက်စီးရိုးတံများကိုတွေ့ရတယ်တမူကကျွန်တော်ကိုခန်းထဲတွင်လှဲကျင်းတဲ့တပန်စီဖြင့်စစ်ကြောသွားခဲ့ခြင်းဖြစ်တယ်ကျွန်တော်ကိုတပန်စီနဲ့ဘာလို့ရိုက်ရတာလဲတပန်စီနဲ့ရိုက်ခံရမယ့်စာတနတ်နဲ့ပြစ်တက်လိုက်တာကမှပို၍ကောင်းမယုံမီကျွန်တော်ဘဝတွင်စီကံကြည်သောမိခင်နဲ့ဝန်ထမ်းဖခင်တို့၏လက်ထဲတွင်ကြီးပင်းခဲ့ရသလိုမကြာခဏလည်းအရိုက်ခံမှုပါတယ်သို့သောယခုလိုတပန်စီဖြင့်အသက်36နှစ်ယောက်မှအရိုက်ခံရရမျိုးမရှိခဲ့ပါတခါတည်းရန်လောကရန်ဤအနေအမြင်အတက်ကြကိုကျွန်တော်နားလဲပါလေသို့သောယခုလိုတပန်စီတစ်ချောင်းလုံးကျိုးကြည်သွားအောင်ရိုက်နှက်ပြီးစစ်စေးမင်းမြန်းပုံမျိုးမကြုံဘူးခဲ့သလိုယခုလိုဥပရိမဲ့လုံးလဲမည်ဟုလည်းမထင်ခဲ့ပါကျွန်တော်ဒီ
ရန်ကုန်မြို့တွင်တရားဝင်နေထိုင်ပြီးဂျာနယ်ဆောင်တွင်အယ်ဒီတာချုပ်ဖြစ်လောက်ကိုင်းနေသည့်နိုင်ငံသားတူဖြစ်ပါသည်ကျွန်တော်ကိုနေဆက်တော်ရင်းတနေရကလက်လက်နဲ့တူဖမ်းမိလာတာမျိုးမဟုတ်ပဲကျွန်တော်၏ရုံးတွင်လာရောက်ဖမ်းဆီးခဲ့ခြင်းသာဖြစ်သည်သို့သောယခုချိန်တွင်ကတော့ကျွန်တော်မျှော်လင့်မထားသောအဆိုးဝါးဆုံးကိုရောက်ရှိသွားပြီဖြစ်ကြောင်းကျွန်တော်သဘောပေါက်လိုက်တယ်အခမ်းမသိလျင်အာဇာနည်ကုန်း၌တစုံတစ်ခုဖြစ်သွားခဲ့ပါကကျွန်တော်၏အသက်သည်စစ်ကြောရေးစခန်းတွင်ပင်ချုပ်ငြိမ်းသွားနိုင်ပါသည်ထို့ကြောင့်2003ခုနှစ်ဇူလိုင်လ19ရက်အာဇာနည်နေ့သည်အောင်အောင်မြင်မြင်ငြိမ်းငြိမ်းချမ်းချမ်းဖြင့်ပြီးဆုံးပါစေဟုတိတ်တခိုးဆုတောင်းနေုံမှတပါအခြားမရှိပြီဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမည်ခင်ဗျာနားဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရယ်ခင်ဗျာ